အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကားချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကားချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆရာကြီးဟိန်းတင်ဇော်ရဲ့တပတ်စာဒုက္ခကြေပွင့်တဲတော်ပင်ဟောဇင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဇင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတင်ကားချန်နယ်ကိုစက်ခွိုင်းမင်းရရင်ဆိုရ
ကျွန်တော်တို့ရဲ့မိသင်ကခြံတဲ့ကနေစုတောင်းမေတ္တာပို့သားလိုက်ပါတယ်ခင်ဗျာကဲကုဆက်လက်ပြီးတော့ဆရာကြီးဟိနေစောရဲ့ဟောစာကြီးကိုဆက်လက်ကြည့်ရှုနားစဉ်အားပေးသွားကြပါအောင်ခင်ဗျာတနင်္ဂနွေသာသမီတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့ခွဲပလာကိုလုံးဝဲတင်ကိတာနမိတ်ဖြစ်ပါတယ်နော်ခွဲပလာကိုလုံးဝဲတင်ကိတာနမိတ်ပါဒါတနင်္ဂနွေသာသမီတွေအတွက်တဲတော်နမိတ်ဖြစ်ပါတယ်အတူကျွ
ground လောက်ပြီးတော့ထိုင်နေတဲ့သင်္ကေတနာမိတ်ဖြစ်ပါတယ်ဒီနမိတ်ထဲမှာဆိုရင်တော့အမနာမခဝဝခဖိုင်ဖိုင်ပေါ့နော်နမိတ်မျက်နှာလည်းပြုံးပျော်ရွှင်နေတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်ဒါဘာကိုညွှန်ပြတာလဲဆိုတော့တနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာဆိုရင်တော့ကံသာတာရဲ့မျက်နှာသာပေးမှုကိုခံရတတ်တဲ့အချိန်ကာလဖြစ်တယ်အဖက်ဖက်ကနေပြီးတော့အစဉ်ပြေခြင်းအဖက်ဖက်ကနေပြီးတော့စိတ်ချမ်းသာရခြင်းကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါဒီကာလမှာဆိုရင်တော့ခွက်ဖလားတွေဟာစီးပွားရေးကိုကိုးစားပြုတာပေါ့နော်ဒါကြောင့်မလို့စီးပွားရေးကံသာတာအထူးကောင်းမွန်နေတဲ့အချိန်ကာလဆိုရင်မမားပါဘူးနော်တနင်္ဂနွေသားသမီးတွေအတွက်နောက်ဘာပဲလှုပ်လှုပ်အစဉ်ပြေနေတဲ့အချိန်မျိုးဖြစ်တတ်တယ်အဲဝင်လာမဆက်တသေးသေးလို့တော့မှပြောမယ်ဆိုရင်ပြောစမှတ်ပြရအောင်အင်မတန်ကောင်းတဲ့ကံကြမ္မာမျိုးဖြစ်ပါလေလူကလည်းပြုံးပျော်ရွှင်နေတယ်စီးပွားဥစ္စာတိုးတက်ခြင်းတွေကိုကိုးစားပြုတယ်ခွဲဖလားတွေကလည်းနောက်မှသူ့ရဲ့ပိုင်ဆိုင်မှုတွေလို့တင်စားထားတဲ့တဲတော်နမိတ်ဖြစ်ပါလေဒါမှမဟုတ်ဒီကလာမှာငွေကြေးနဲ့ပတ်သက်ပြီးတော့အင်မတန်ကောင်းတတ်ပါလေတနင်္ဂနွေသားသမီးတွေကငွေကြေးနဲ့ပတ်သက်ရင်ကံသာတာအရန်ကောင်းတယ်ငွေကြေးနဲ့ပတ်သက်တဲ့အကြံစီတွေသူတို့သားသားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်ရစရာကြီးတဲ့ငွေတွေချောချောမောမောရတာတို့ပေးစရာကြီးတဲ့ငွေတွေအတွက်ကို့မှာအစင်သင့်ပြေလည်သွားတာမျိုးတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ဒီကာလမှာ तू ကဝန်ထမ်းတွေဆိုရင်ယာတုတိုးတာကြုံတတ်တယ်လစာတိုးတာတွေကြုံတတ်တယ်လက်ရှိကိုလုံးနေတဲ့အလုံးမှာတိုးတက်အောင်မြင်မှုတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်ပြောစရာကောင်းတဲ့အပန်းပြေခီးမျိုးပေါ့နော်အပန်းပြေခီးမျိုးတွေထွက်ရတာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့ဒီကာလမှာကို့ရဲ့စီးပွားရေးငွေကြေးအလုံးကံတာတာကောင်းသလိုမမျော်လင့်မဲနဲ့အလှအတန်းကြီးကြီးမားမားဆောင်ရွက်ရတာမျိုးတွေကြုံတွေ့ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါလေ။အဲ့တော့ဒီကာလမှာအရေးကြီးဆုံးကတော့နော်တနင်္ဂနွေသားသမီးတွေအတွက်အရေးကြီးဆုံးကတော့မာမာနာမထားပါနဲ့နော်။မာမာနာထောင်လွှားခြင်းကြောင့်ဆုံရှုံခြင်းတွေနှိမ့်မြုပ်ခြင်းတွေလွဲချော်ခြင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါလေ။ကံကြမ္မာကမျက်နှာသာပေးတဲ့အချိန်မှာကိုယ့်ရဲ့အလုပ်ကိုမာမာနာနှိမ့်ချပြီးတော့လုပ်မယ်ဆိုရင်အောင်မြင်မှုရတတ်တယ်။အဲ့တော့အလုပ်ကိုင်းတွေကံသာတာကောင်းခြင်းငွေကြေးဥစ္စာဒနာတွေပေါ်ကျွေးွားခြင်းအဖက်ဖက်ကနေပြီးတော့တိုးတက်ခြင်းအစဉ်ပြေခြင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်တယ်။ယာတုတိုးခြင်းလစာတိုးခြင်းငွေကြေးပေါ်ကျွေးွားခြင်းတွေကြုံတွေ့ရတတ်တယ်။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာအထူးကောင်းတဲ့ကံကြမ္မာကတော့ငွေကြေးနဲ့ပတ်သက်ပြီးတော့အထူးကောင်းပါ။ရစရာရှိတာတွေချောချောမောမောရတတ်တယ်။ပေးစရာရှိတဲ့ငွေကြေးတွေအတွက်လွယ်လွယ်ကူကူပေးရကမ်းရတာမျိုးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အရေးကြီးတာတော့မာနာမထားနဲ့မာမာနာမထားနဲ့မထောင်လွှားနဲ့နော်မာမာနာတွေမမနာတွေထောင်လွှားတဲ့အတွက်ကိုယ့်ရဲ့အလုပ်တွေထိခိုက်တတ်တယ်။ကိုယ့်ရဲ့လူမှုပေါင်းစင်ဆက်ဆံရေးတွေမှာအဆင်မပြေဖြစ်တတ်တယ်။အားလုံးနဲ့လိုက်လျောညီညွတ်အောင်ပြုမှုပြောဆိုဆက်ဆံပြီးတော့ကြိုးစားအားထုတ်မယ်ဆိုရင်တနင်္ဂနွေသားသမီးတွေအတွက်အတိုင်းထက်အလွန်ဒဂွန်နဲ့ကုတ်ကားဆိုသလိုပေါ့နော်။ကောင်းတဲ့ပို့ပြီးတော့ကောင်းနိုင်တဲ့ကံတာတာမျိုးရှိပါလား။အဲ့တော့ဒီနမိတ်ကဘာကိုညွှန်ပြတာလဲဆိုတော့ပြည့်စုံခြင်းနဲ့နံပါတ်1နံပါတ်2ကချမ်းသာခြင်းနဲ့နံပါတ်3ကြွယ်ဝခြင်းနဲ့နံပါတ်4စိန်ခံပစ္စည်းတွေရောက်စီလာတတ်တယ်ကံကြမ္မာနမိတ်ဖြစ်တယ်မျောလင်းချက်တွေတစ်ခုပြီးတစ်ခုပြေဝနိုင်တဲ့ကံကြမ္မာမျိုးရှိပါတယ်ဒါကြောင့်တနင်္ဂနွေသားသမီးတွေဟာဒီကာလမှာစိတ်ချမ်းချမ်းသာသာနေပါစိတ်ပျော်ပျော်ရွှင်ရွှင်နေပါကိုယ့်ရဲ့ရည်ရွယ်ချက်တွေကိုယ့်ရဲ့ရည်မှန်းချက်တွေကိုယ့်ရဲ့မျောလင်းချက်တွေတစ်ခုပြီးတစ်ခုပြေဝလာနိုင်တဲ့ကံသာတာမျိုးရှိပါတယ်အလုံးရှားနေတဲ့ဆိုရင်အလုံးလွယ်လွယ်ကူကူရတတ်တယ်စီးပွားရေးတွေမကောင်းဘူးဆိုရင်စီးပွားရေးတွေပြန်ကောင်းလာတတ်တယ်ငွေကြေးနဲ့ပတ်သက်ပြီးတော့အဆင်မပြေဘူးဆိုရင်ပြန်ပြီးတော့အဆင်ပြေလာနိုင်တဲ့ကံသာတာမျိုးရှိပါတယ်အဲကြောင့်ဝင်လာမစဲတဲတဲအတိုင်းတဲ့အလွန်ဒဂွန်နဲ့ကုတ်ကားပမာတဲ့အင်မတန်မှကံသာတာကောင်းတဲ့တနင်္ဂနွေသားသမီးတွေရဲ့ကံသာတာမျိုးဖြစ်ပါတယ်အဲ့တော့ဒီကာလမှာကျွန်တော်တို့တနင်္ဂနွေသားသမီးတွေအတွက်အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့ကံသာတာမှာကြတော့ကိုယ်ကစီးပွားရေးတွေကိုယ်ကအလုပ်ကိုင်တွေပေါ့နော်အင်မတန်မှအာယုံစိုက်လွန်အားကြီးတဲ့အတွက်တဲ့ကိုယ့်ရဲ့အခြေရေးကိုယ့်ရဲ့အိမ်တော်ရေးတွေမှာထိခိုက်တတ်တဲ့အချိန်ကာလဖြစ်ပါတယ်အလုပ်ကိုပဲအာယုံစိုက်နေတဲ့အတွက်အခြေရေးအဆင်မပြေဖြစ်တတ်တယ်
အလုတ်ကိုပဲအာယုံဆိုင်နေတဲ့အတွက်အိမ်တော်ရဲ့အစင်မပြေဖြစ်တတ်တယ်အဲ့ဒါလေးတွေကိုတော့နည်းနည်းသတိထားပါပါနော်အရင်ဆိုးဆိုးရွားရွားပြဿနာကြီးကြီးမားမားအဲ့လိုအခြေအနေမျိုးတော့မရှိပါဘူးနော်အဲ့ဒီကလာမှာကျွန်တော်တို့တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့အကြောင်းနေနဲ့အနီရောင်ရဲ့အပြာရောင်ရဲ့အကျိုးပေးပါတယ်အဲ့တော့အကြောင်းကြီးကကိစ္စကြီးတဲ့ကအနီရောင်တို့အပြာရောင်တို့ဝတ်ပါဆောင်းပါနောက်ထီတို့တာတွေကန်သမဲတို့တာတွေကိုဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေတွေက6စ1စုံတို့1စ6စုံတို့စတဲ့ဒီနံပါတ်တွေကိုရှားပြီးတော့တို့ပါမြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကိုအဲစနေတောင်းမှာပေါ့နော်ထီနီဆယ်လက်ကတ်လူပူတော်ပြီးတော့ဆုတောင်းမှာအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ကဲတနင်္ဂနွေသားသမီးတွေအတွက်ကံစားတာကတော့အင်မတန်ကောင်းတဲ့ကံစားတာမျိုးဖြစ်ပါတယ်နော်အဖက်ဖက်ကနေပြီးတော့အစဉ်ပြေနိုင်တဲ့လုပ်ငန်းဆောင်တာတွေတိုးတက်ခြင်းအောင်မြင်ခြင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်တယ်။သာသမီတွေတို့ကြလာတဲ့တေရောနမိတ်ကတော့ဒါမြင်းစီရဲမက်ကတိုက်ပွဲဝင်တဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒါတနင်္လာသာသမီတွေတို့ကြတဲ့တေရောနမိတ်ပါနော်။ဒီတော့မှဆိုရင်မြင်းစီရဲမက်တယောက်ကဒါလက်နဲ့ကိုကင်ဆွဲ၍တိုက်ပွဲဝင်ရတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။အဲတော့တနင်္လာသာသမီတွေတို့ဒီကြလာတဲ့တေရောနမိတ်ရာဆိုရင်တော့ပုံကန်ထကြွခြင်းနဲ့ပုံကန်ခြင်းပေါ့နော်ပုံကန်ခြင်းထကြွခြင်းနောက်တိုက်ခိုက်ခြင်းတိုက်ခိုက်တဲ့နမိတ်ဖြစ်ပါတယ်။နံပါတ်3ချက်ကတော့ထိတ်တိုက်ရင်ဆိုင်ရတဲ့အခြေအနေတွေကြုံတွေ့ရတဲ့အချိန်ကာလဖြစ်ပါတယ်။နောက်စိတ်မရှည်နိုင်စရာကောင်းတယ်။စိတ်တို့စရာတွေတစ်ခုပြီးတစ်ခုပြုံးရတတ်တယ်။မုံတိုင်းထန်တဲ့အချိန်ကာလဖြစ်တယ်။ရုပ်တရက်မမျှော်လင့်မဲနဲ့ခရီးတွေထပြီးတော့သွားရတတ်တဲ့အချိန်ကာလဖြစ်တယ်။ဒါတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်။အဲ့ကိုကံရစကားကိုတဲ့တွဲဝိုက်ပြီးတော့မပြောဘူးဒဲတို့ပြောတတ်တဲ့အတွက်ပြဿနာပေါ်တတ်တယ်နော်ဘရောဘရာနီကိုဘီတာအတိုက်ခံနဲ့ပတ်သက်တဲ့ခရီးတွေပါတွားတတ်တယ်အတိုက်ခံနဲ့ပတ်သက်တဲ့ခရီးဆိုတော့ပြဿနာကိုတွားပြီးတော့ဖြည့်ရှင်းရတဲ့ရုပ်တရက်ထွက်ရတဲ့ခရီးမျိုးဖြစ်တတ်တယ်ခရီးထွက်ရတတ်တယ်တနင်္လာသားသမီးတွေဟာအဲ့ဒီခရီးဒီအတိုက်ခံနဲ့ပတ်သက်တဲ့ခရီးမျိုးဖြစ်တတ်တယ်ခရီးထွက်ပြီးတော့တွားပြီးတော့ပြဿနာကိုဖြည့်ရှင်းရတတ်တဲ့ခရီးမျိုးဖြစ်တတ်ပါတယ်အကိုရဲ့မိသားစုနဲ့ဒီကာလမှာအဆင်မပြေဖြစ်တတ်တယ်။အဲ့တော့မိသားစုတွေ3ယောက်ချင်း3ယောက်4ယောက်ချင်း4ယောက်5ယောက်ချင်း5ယောက်10ယောက်ယောက်နဲ့အဆင်မပြေတာမျိုးတွေကြုံတွေ့ရတတ်တယ်။ကိုဘလောက်မှန်တာပဲလှုပ်လှုပ်ကိုမိသားစုရဲ့အထင်မြင်လွဲကြလွဲမှားခြင်းကိုခံရတတ်တယ်တဲ့။အလုံးမှာဆိုရင်လည်းအထက်လူကြီးနဲ့အဆင်မပြေဖြစ်တတ်တယ်။အလုံးထဲမှာဆိုရင်လည်းတနင်္လာသားသမီးတွေကအထက်လူကြီးနဲ့အဆင်မပြေဖြစ်တတ်တယ်။အထုသတိထားဖို့ကကိုယ့်ရဲ့လက်အောင်ငယ်သားကကိုယ့်ကိုတော်လန်တာတို့လက်အောင်ငယ်သားကကိုယ့်ကိုပုံကန်ခြင်းတွေခံရတတ်တဲ့အချိန်ကာလဖြစ်တယ်။ကိုယ့်ပခုံးကိုဖက်ပြီးတော့ပေါင်းနေတဲ့မိတ်ဆွေကမိတ်ဆွေပေါ့ဆိုတော့လူချင်းပေါ့နော်လူချင်းမိတ်ဆွေချင်းအပေါင်းအသင်းချင်းတကယ်ချင်းချင်းဟာရန်သူဖြစ်သွားတတ်တယ်။ကိုယ့်ရဲ့မိတ်ဆွေကကိုယ့်ရဲ့ရန်သူဖြစ်သွားတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကာလမှာတနင်္လာသားသမီးတွေအတွက်နော်အဖက်ဖက်ကနေပြီးတော့စိတ်ညစ်စရာလေးတွေကြုံတွေ့ရတတ်တယ်။အထူးအပြင်အတိုက်ခံတွေအနှောက်အယှက်ကလေးတွေများတတ်တယ်ပြဿနာနဲ့ရှင်တဲ့ခရီးအတိုက်ခံအနှောက်အယှက်နဲ့ရှင်တဲ့ခရီးတွားရတာမျိုးတွေကြုံတွေ့ရတတ်တယ်မုံတိုင်းထန်တဲ့သူကသူတစ်ပါးကပတ်ဝန်းကျင်ကကိုယ်ကိုမကောင်းပြောတာတို့နော်ဆွတ်ဆွဲတာတို့ဒါမျိုးတွေဖြစ်တတ်တယ်အဲ့တော့တင်းလာသားသမီးတွေကဒီကလာမှာအထူးသတိထားတဲ့အချိန်ကာလဖြစ်ပါတယ်နော်အဲ့တော့မိသားစုတွေနဲ့ဆိုရင်လည်းကိုယ့်ဘက်ကတတ်နိုင်သလောက်ပေါ့နော်ဒီကလာမှာအဆင်ပြေအောင်ရံမဖြစ်အောင်မိသားစုတွေနဲ့ဟာမိုနီဖြစ်အောင်ကြိုးစားပြီးတော့နေထိုင်တဲ့အချိန်ကာလဖြစ်ပါတယ်အလုပ်ထဲမှာဆိုရင်လည်းကိုယ်မှန်တယ်မှန်တယ်ဆိုပြီးတော့လိုက်မလုံးနဲ့နော်ဒီမှာအထက်လူကြီးကကိုယ်ကိုမုံသွားတတ်တယ်ဟိုကအမှန်တရားပဲကျမမှန်တယ်ကျမမှန်တယ်ဆိုသွားမလုံးနဲ့နော်အဲ့ဒါကိုယ့်ရဲ့လှုပ်ဖို့ကိုင်ဘက်တွေကကိုယ်ကိုကြည့်မရသလိုနော်ကိုယ်ဘလောက်ပဲမှန်မှန်တဲ့ဒီကလာမှာတင်းလာသားသမီးတွေကအထင်လွဲခံရတတ်တယ်အမုန်းခံရတတ်တယ်ကိုယ်ပဲပြဿနာရှာခံရတတ်တယ်သူကအချိန်ကမုံတိုင်းတန်တဲ့အချိန်ကာလကြုံနေပါတယ်နော်အဲ့တော့အဖက်ဖက်ကနေပြီးတော့အစင်မပြေတဲ့အတွက်အလုပ်ဆိုရင်လည်းအလုပ်မှာမှေ့လို့တင်တယ်မိသားစုနဲ့အစင်ပြေအောင်ကြိုးစားအားထုတ်တင်တယ်လုပ်ငန်းကိုင်ငန်းတွေစီးပွားရေးတွေကိုအင်တိုင်းအားတိုင်းတိုးချဲ့ပြီးတော့မလုပ်ကင်တင်သေးတဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အခြေရေးနဲ့ပတ်သက်တဲ့ကံကြမ္မာအိမ်တော်ရေးနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ဇရာတလန်တန်တလန်ဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်နော်ဇရာတလန်တန်တလန်နဲ့ကိုယ့်စိတ်သူနဲ့ကိုယ်နဲ့အတွေ့အခေါ်တွေအယူအဆတွေမတူညီသလိုဖြစ်တတ်တဲ့ကိုယ့်အိမ်တော်ဘက်နဲ့ကိုယ်နဲ့ဂျားထဲမှာအဆင်မပြေသလိုဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်တင်းလာသားသမီးတွေကဒီကာလမှာမှားကျင်တာကတော့စိတ်ရှည်ပါတဲ့ဒီကံမှာအမှန်နဲ့အမှန်ပဲဆိုပြီးတော့စကားကိုเนาะအဲ့ဒါမျိုးမဟုတ်မကန်ခွန်းတုံးပြန်လဲဆိုတာအဲ့ဒါမျိုးမပြောသင့်တဲ့အချိန်ကာလဖြစ်တယ်အထူးအပြင်ကိုကိုတိုင်းကအတိုက်ခံတွေကိုရှောင်သင့်တဲ့အချိန်ကာလဖြစ်တယ်ကိုအနေနဲ့ပြဿနာတွေဖြေရှင်းမယ်ဆိုရင်ဒီကာလမှာအတိုက်ခံတွေပိုဆိုးသွားတတ်တဲ့အချိန်ကာလဖြစ်ပါတယ်เนาะ
အဲ့ငယ်ရသူတွေအခြေအနေအရင်းနဲ့ပတ်သက်တဲ့ကံကြမ္မာမှဆိုရင်တော့တယောက်နဲ့တယောက်ဒုနဲ့ဒုဟာကြရာတလန်းတန်တလန်းအဲ့လိုမျိုးဖြစ်တတ်တယ်အဲ့ဒါလေးတွေအထူးသတိထားသင့်တဲ့အချိန်ကာလဖြစ်ပါတယ်ဒါဒီကနေ့မှာတဏှာသားသမီးတွေအတွက်အကျိုးပေးတဲ့အကြောင်းနေနဲ့အနီရောင်နဲ့နီညိုရောင်နဲ့အကျိုးပေးပါတယ်ဒီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေတွေတဲ့စာ3စုံတို့သုံးစာတဲ့စုံတို့စတဲ့ဒီနံပါတ်တွေကိုရှာပြီးတော့ထိုးပါရသော်ပြောချင်းအဲသီလာချင်းဆရာလေးတွေကိုစံလှူပြီးတော့လိုရာဆူတောင်းပါတဲ့နော်ပီလာကျင်ဆရာလေးများကိုစံအလှူလှူပြီးတော့ထူတောင်းမဲ့ဆိုရင်တော့ကိုယ့်ရဲ့ကံစားတော်အညံ့အကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။ငါးသားသမီးတွေတွေကြာလာတဲ့တေရောနမိတ်ကတော့ဧကရီတဲ့ဧကရီဆိုဘယင်မနမိတ်ပေါ့နော်ဒီနမိတ်ကတော့ဘယင်မနမိတ်ပေါ့ဧကရီဘယင်မကြီးတစ်ပါးဒီတဲ့တလွန်ညောင်သောပုံမှာစီးတဲ့ဥစ္စာအပြည့်နဲ့ထိုင်နေတဲ့တင်ကြရနမိတ်ဖြစ်တဲ့တောက်ကြကြိုးကိုစားပြုတဲ့နမိတ်ကိုဖင်ခုထိုင်တာတဲ့ရှေ့မှာသူစိုက်ပြိုးထားတဲ့ဂျုံမင်းရဲ့ပေါ့မြောက်ခြင်းတွေကိုညွန်ပြတယ်။ဒါကြောင့်မလို့ဒီတဲတော်နမိတ်ကမိခင်ကိုကိုစားပြုတဲ့ကြည့်လိုက်ပါလားကိုဝင်ဆောင်မိခင်နဲ့တောင်တူတယ်နော်။အရင်သွေးရတနာကိုကိုစားပြုတဲ့တဲတော်နမိတ်ဖြစ်ပါတယ်။ဧကရီဘယင်မနမိတ်ဖြစ်တဲ့အတွက်ပေါ့ကျွယ်ဝါခြင်းတွေကိုကိုစားပြုတဲ့တင်ကြရနမိတ်ဖြစ်တဲ့ပျော်တောက်ကြကြိုးပါတဲ့အတွက်ပျော်ရွှင်ခြင်းတွေပါတဲ့တင်ကြရနမိတ်ဖြစ်ပါတယ်။တော့ဂျုံမင်းနေကြတော့စာနဲ့ရိတ်ကပေါ်ကျွယ်ဝါခြင်းတွေကိုညွှန်ပြတာပေါ့နော်အဲ့တော့ဒီနမိတ်ကအင်မတန်ကောင်းတဲ့နမိတ်ဖြစ်တယ်စိတ်ချမ်းသာစရာတွေစိတ်ပျော်ရွှင်စရာတွေတက္ကူဝိတက္ကူဖြစ်မြောက်လာမဲ့အခြေအနေမျိုးရှိပါတယ်အင်္ဂါသားသမီးတွေအတွက်ဒီကာလမှာအဓိကပြင်တော့လက်ညှိုးညွံ့ရာရေဖြစ်တာပေါ့နော်လက်ညှိုးညွံ့ရာရေဖြစ်တယ်ဩဇာအာဏာရှိခြင်းတွေရှိတယ်တကားပြောရင်အောင်မြင်နိုင်တဲ့ကံကြမ္မာမျိုးကြီးရှိတယ်ကိုယ်လုပ်တဲ့စီးပွားရေးတွေကိုယ့်ရဲ့လုပ်ငန်းဆောင်တာတွေမှာအောင်မြင်မှုရတတ်တဲ့ကံကြမ္မာမျိုးရှိပါအဲ့တော့ဒီတဲတော်နမိတ်ကမိခင်ကိုကိုးစားပြုတဲ့သင်္ကေတနမိတ်ဖြစ်တဲ့အတွက်မိခင်ထံကနေပြီးတော့အကူအညီရတတ်တယ်။ကိုကအကူအညီတွေပါလေလို့ရင်မိခင်ထံမှာသွားပြီးတော့အကူအညီတောင်းမှာအကူအညီရတတ်တယ်ပေါ့နော်။နောက်အလိုပြည့်မဲ့အချိန်လို့နားလည်ပြီးတော့ကြိုးစားအားထုတ်တဲ့တဲ့။ဧကရီနမိတ်ကအလိုပြည့်မဲ့အချိန်လို့ကိုယ့်ကိုယ်ကိုနားလည်ပြီးတော့ဘာပဲလုပ်လို့ငါ့အတွက်အစဉ်ပြည့်မဲ့အချိန်ပဲ။ဘာပဲလုပ်လို့ငါ့အတွက်အောင်မြင်မဲ့အချိန်ပဲ။ငါ့ရဲ့လိုရင်းဆန္ဒတွေပြည့်ဝမဲ့အချိန်ပဲလို့နားလည်ပြီးတော့ကြိုးစားအားထုတ်တဲ့အချိန်ဖြစ်ပါလေ။ဒီကလာမှာအင်္ဂါသားသမီးတွေအတွက်အထူးသတိထားရမယ့်ကိစ္စပေါ့နော်အဲ့ဒါကဘာလဲဆိုတော့နှစ်ခုပေါ့နှစ်ခုပြောခြင်းလေနှစ်ခုအဲ့ဒါကဘာလဲဆိုတော့နံပါတ်1ကငွေကြေးကိုဥသာမပေးဘဲနဲ့အလုတ်ကိုဥသာပေးပြီးတော့လုတ်တဲ့အချိန်ဖြစ်ပါတယ်ပတ်စံကိုဥသာမပေးနဲ့ငွေနောက်မလိုက်နဲ့အလုတ်နောက်ကိုလိုက်အလုတ်အောင်မြင်ဖို့စဉ်းစားအလုတ်အောင်မြင်ဖို့ကြိုးစားအလုတ်ဖြစ်မြောက်ဖို့ကြိုးစားငွေကသူ့အလိုလိုနေနဲ့ပြည်တာလိမ့်မယ်နော်ဒါကြောင့်မလို့အရေးကြီးတာကတော့အင်္ဂါသားသမီးတွေဒီငွေနောက်မလိုက်နဲ့အလုတ်နောက်ကိုလိုက်ပြီးတော့ကြိုးစားအားထုတ်တဲ့အချိန်ကလာဖြစ်ပါတယ်ထူးထူးခြားခြားအဖြစ်တော့ကိုကိုတစ်ချိန်တစ်ခါလုံးကတစ်ချိန်လုံးကအနိုင်ကျင့်ခဲ့တဲ့လူတွေကိုအနိုင်ယူခဲ့တဲ့လူတွေကိုတဲ့အင်္ဂါသားသမီးတွေကပြန်ပြီးတော့အနိုင်ယူနိုင်တဲ့အခြေအနေတွေနော်အဲ့လိုမျိုးတွေကြုံတတ်တယ်လက်စားချေနိုင်တဲ့အခြေအနေမျိုးတွေကြုံတတ်တယ်ကိုနိုင်ထားတဲ့လူကကိုအောက်ကိုပြန်ရောက်လာတာမျိုးတွေဖြစ်တတ်တယ်ပေါ့နော်ဒါဒုတိယချက်ပေါ့နောက်တစ်ချက်ကမြုပ်နေတဲ့ငွေတွေတဲ့ရုပ်တရက်ပြန်ပေါ်လာတတ်တယ်နောက်ထင်းကုန်နေတဲ့ငွေတွေကြံ့ကြာနေတဲ့ငွေတွေရုပ်တရက်ပြန်ပြီးတော့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီကာလမှာအင်္ဂါသားသမီးတွေအတွက်လက်ရှိအလုံးမှာတိုးတက်ခြင်းနဲ့လက်ရှိအလုံးမှာအောင်မြင်မှုရခြင်းကြုံမယ်မိသားစုအတွက်စားနပ်ရိက္ခာပေါ်ကျွယ်ဝမယ်အချိန်ကာလဖြစ်တယ်နောက်စားကြုံစားတဲ့လက်မှတ်ရေးထိုးရတာတွေပါလေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်စားကြုံစားတဲ့လက်မှတ်ရေးထိုးခြင်းဒီကောင်းသောကိစ္စဖြစ်ပါတယ်အကူညီလိုရင်မိခင်ထံအကူညီတောင်းမှာတေသာပေါက်ရတတ်တယ်တေသာပေါက်အလိုပြည့်တတ်တဲ့အချိန်ကာလဖြစ်တယ်ငွေကြေးနဲ့အလုံးနဲ့နှစ်ခုရှင်လာရင်ငွေကြေးကိုဥသာမပေးဘဲနဲ့အလုတ်ကိုဥသာပေးပြီးတော့ကြိုးစားမယ်ဆိုရင်အောင်မြင်နိုင်တယ်ပေါ့နော်အဲ့တော့အခြေအနေရင်းနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ကိုယ့်တဲ့အဆအဆတာလွန်သူနဲ့အိမ်အောင်ကြတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်ကိုယ့်တဲ့အဆအဆရာတာလွန်သူနဲ့အိမ်အောင်ကြတတ်တဲ့မြုပ်နေတဲ့ငွေတွေနင်းမြုပ်နေတဲ့ငွေတွေပြန်ပေါ်လာတတ်တဲ့အချိန်ကာလဖြစ်တယ်အင်မတန်မှကံတာတာကောင်းတယ်လို့ကိုယ့်ကိုယ်ကိုတတ်မှတ်ပြီးတော့လက်ညှိုးညွံ့ရာရေဖြစ်တဲ့အချိန်ကာလဖြစ်တယ်အခြေရေးတွေမှာဆိုရင်တော့ဒါအင်မတန်မှကိုနဲ့လာလာမတော့မထိုက်တန်တော့ဘူးလို့ပြောစမှတ်ပြောလာအောင်ကိုတဲ့အစစရေရာတာလွန်တဲ့လူနဲ့ကိုတဲ့ပို့ပြီးတော့ရုပ်စင်းအင်္ကာချော်မော်လှပသူနဲ့ဖူးစာစုံတတ်တဲ့အချိန်ကာလဖြစ်ပါလေနော်ကာလမှာအင်္ကာသားသမီးတွေအတွက်အကျိုးပေးတဲ့အရာအနေနဲ့အဖြူရောင်နဲ့အစိမ်းရောင်နဲ့အကျိုးပေးတယ်ဒီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့မိတ်ဆွေတွေအတွက်နှစ်စာလေးစုံတဲ့နံပါတ်တွေရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုကျက်ရှာရောင်စုံ6လက်ဘုရားဆောင်တဲ့နေရာဒီမှာဝယ်လို့ရပါတယ်ကျန်းရှာရောင်သုံး6လက်လှူဒန်းပြီးတော့ဆူတောင်းပါအင်္ဂါသားသမီးတွေကြုံတွေ့နေရတဲ့အညံ့အခိုက်တွေအားလုံးပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်
။မိတွေကဒီအချိန်မှာအဖက်ဖက်ကနေအဆင်ပြေမယ်၊ကံစားတာကောင်းမယ်၊မိခင်ထံအကူအညီရမယ်။ကိုယ်နိုင်ငံဘူးတဲ့လူကိုကိုယ်ကပြန်ပြီးတော့လက်စားချေခွင့်အနိုင်ယူခွင့်ကြုံမယ်။အိမနာမကောင်းပါလေနော်။လက်ညှိုးညွံ့ရရေဖြစ်တဲ့စားနပ်ရိုက်ကပေါ်ကျော်သွားတယ်။ကိုယ့်ရဲ့အဖက်ဖက်ကနေတာလွန်သူနဲ့ဖူးစာစုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါလေနော်။ကဲဆက်လာပြီးတော့ဗုဒ္ဓဘုရားသမီးတွေအတွက်တေရောနမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်ဗုဒ္ဓဘုရားသမီးများအတွက်ကြားလာတဲ့တေရောနမိတ်ကတော့ဒင်္ဂါပြနမိတ်ဖြစ်ပါတယ်နော်လူလင်တယောက်ကတဲ့ကွင်းပြောင်ကွင်းမြင်ကျဲကြီးမှာလက်တစ်ဖက်ကဒင်္ဂါပြကိုမနေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဒင်္ဂါပြဆိုတာကျွန်တော်တို့တေရော9000ကျယ်သင်္ကေတ9000ကျယ်သင်္ကေတဒင်္ဂါပြကဘာကိုညွှန်ပြတာလဲအောင်မြင်မှုတွေကိုညွှန်ပြတယ်အဲဒီနမိတ်ကဗုဒ္ဓသာသမိတွေအတွက်ကြာလာတဲ့တေရောနမိတ်ဖြစ်တဲ့အတွက်ဒီကာလမှာသင်္တန်းကိစ္စပေါ်ပေါက်တတ်ပါလေသင်္တန်းကိစ္စပေါ်မယ်အဲ့တော့ဒီကာလမှာဗုဒ္ဓသာသမိတွေအတွက်သင်္တန်းတွေပါတည်ရတတ်တယ်ပေါ့နော်သင်္တန်းတည်ရတတ်တယ်အဲ့သင်္တန်းဒီပညာရေးနဲ့ပတ်သက်တဲ့ကောင်းသောအတတ်ပညာသင်ယူခြင်းသင်္တန်းတည်ရခြင်းကြုံတွေ့ရတတ်တယ်စာမေးပွဲဖြေဆိုရခြင်းတွေကြုံမယ်ဖြေဆိုတဲ့စာမေးပွဲတည်ကြပေါ့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့သင်္တန်းတည်ရမယ်စာမေးပွဲဖြေရမယ်ကျေတွေ့ဆောင်ပြီးပဲအောင်မြင်မယ်။နောက်အလုတ်တင်အလုတ်ဝင်ရတတ်ပါလေ။အလုတ်တင်လေ။အလုတ်ကအလုတ်တင်အလုတ်ရတတ်တယ်ပေါ့နော်။အလုတ်တင်တခါပဲ။အလုတ်တင်အလုတ်ရတတ်တဲ့အချိန်ကလာဖြစ်ပါတယ်။နောက်စီးပွားရေးနဲ့ပတ်သက်တဲ့သင်တန်းတွေအလုတ်ကိစ္စနဲ့ပတ်သက်တဲ့သင်တန်းတွေတေချာပေါင်းတက်ရတတ်တဲ့အချိန်ကလာဖြစ်ပါတယ်။ဒီကလာမှာဗုဒ္ဓဘုရားသမီးတွေအတွက်လက်ရှိအလုတ်ကနေပြီးတော့ယာဒုတိုးပြီးတော့ပြောင်းရွှေ့ရတာဂျုံတတ်တယ်။ယာဒုတိုးရှိမရှိဆိုရင်ရှိတယ်ဓာတုတို့ပြီးသွားရင်လက်ရှိနေရာမှာမရှိတော့ဘူးလက်ရှိနေရာနေပြီးတော့တခြားနေရာကိုသွားရတာတို့တခြားနေရာကိုပြောင်းရွှေ့သွားတာတို့တခြားနေရာကိုတာဝန်ထမ်းဆောင်ရတာတို့ကြုံရတတ်ပါတယ်အဲ့တော့လုပ်ငန်းတွေဆိုရင်လည်းပဲထူးထူးခြားခြားသွား9000ကျယ်သင်္ကေတကျယ်ပွင့်သင်္ကေတဖြစ်တဲ့အတွက်ဗုဒ္ဓသာသမိတွေလုပ်တဲ့စီးပွားရေးတွေဗုဒ္ဓသာသမိတွေလုပ်တဲ့လုပ်ငန်းဆောင်တာတွေဟာအေကံမုတ်ကြအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်အကြံကောင်းညာကောင်းတွေရတတ်တဲ့အချိန်ကာလဖြစ်တယ်ဒီကာလမှာကိုယ်ကောင်းတွေကပေါ်လာတဲ့အတွေးခေါ်တွေအကြံစီတွေအကြံဉာဏ်တွေအတိုင်းလုတ်ကြိုင်မယ်ဆိုရင်အေကံမုတ်ကြအောင်မြင်မှုရတတ်ပါတယ်။နောက်အစိုးရဝန်ထမ်းတွေပဲဖြစ်ဖြစ်ကုမ္ပဏီဝန်ထမ်းတွေပဲဖြစ်ဖြစ်ရုပ်တရက်မမျှော်လင့်မနဲ့လသာတိုးခြင်းတို့လသာတိုးတဲ့သတင်းကြားရခြင်းတို့ယာဒုတိုးတဲ့သတင်းတွေကြားရခြင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကာလမှာဗုဒ္ဓဘုရားသမီးတွေအတွက်ကကံရယ်ဉာဏ်ရယ်ဝရိယရယ်သုံးပါးရှိတဲ့ထက်ရဝရိယကြောင့်အောင်မြင်မှုခံစားရတတ်တယ်။ကံကြောင့်မဟုတ်ဘူးဝရိယကြောင့်ကိုကဇွဲလုံးလားဝရိယနဲ့အပတ်တကုတ်ကြိုးစားတဲ့အတွက်ကိုယ့်ရဲ့ကြိုးစားအားထုတ်မှုကြောင့်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကာလမှာအောင်မြင်မယ်။ဘာကြောင့်အောင်မြင်မှာလဲ။ဗုဒ္ဓသာသမိတွေအတွက်ကိုယ့်ရဲ့ကြိုးစားမှုကိုယ့်ရဲ့ဇွဲလုံးလာဝရိယကြောင့်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကာလမှာအထူးအဖြင့်သင်တန်းတက်ရမယ်။စာမေးပွဲဖြေဆိုရမယ်။အလုပ်တင်အလုပ်ရတတ်တယ်။စီးပွားရေးနဲ့ပတ်သက်တဲ့သင်တန်းတွေတက်ရတတ်တယ်။အဖက်ဖက်ကနေပြီးတော့ကံစားတာကောင်းခြင်းတွေရှိတယ်။လသာတိုးတာတွေ၊ယာဒုတိုးတာတွေလည်းကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်။ဒီကလာမှာအဓိကတော့ဗုဒ္ဓသာသမိတွေအထူးသတိထားရမယ့်ကိစ္စကတော့နေရာမပြောင်းကျင်တဲ့သူတွေဓာတုတို့မလျှောက်ပါနဲ့နော်လက်ရှိနေရာကနေပြီးတော့တခြားနေရာကိုအပြောင်းအရွှေ့မလုပ်ချင်ဘူးဒီနေရာလေးမှာပဲငြိမ်ငြိမ်လေးနေကျင်တယ်ဆိုတော့ဗုဒ္ဓဘုရားသမီးတွေပေါ့နော်ဓာတုတို့မလျှောက်နဲ့ဓာတုတို့မဖြေနဲ့လသာတို့ကိစ္စတွေလိုက်မလုံနဲ့ဓာတုတို့လသာတို့လုံမယ်ဆိုရင်အေကံမုတ်ကြလက်ရှိနေရာကနေပြီးတော့တခြားနေရာကိုပြောင်းရွှေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်တော့အခြေရနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ရဝေးရချစ်သူနဲ့ပူဇာစုံတွေ့ရတတ်တယ်တဲ့ရဝေးသူရဝေးသားနဲ့ပေါ့နော်ရဝေးရလူသို့မဟုတ်တပြေတရွာကသူနဲ့ပူဇာစုံရတတ်တယ်အိမ်တော်ရင်းနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ကို့အိမ်တော်ဘက်ကကို့လက်ဆောင်ပစ္စည်းတွေပေးကမ်းခြင်းခံရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဆိုတော့ဘုရားသခင်တွေအတွက်ဒီကာလမှာအကျိုးပေးတဲ့အကြောင်းတွေနဲ့နီမျိုးရောင်းလို့နော်နောက်တစ်ခုကရွှေဝါရောင်းလို့အကျိုးပေးပါတယ်အဲ့တော့အကြောင်းကျင့်ကြံကိစ္စရှိတဲ့ကရွှေဝါရောင်တို့ညီညိုရောင်လေးတွေဝတ်တော်ပါဆောင်းတော်ပါ။အဲ့တီတော်တာတွေကိုကံစားမဲ့တိုးတာတွေဝါသနာပါတဲ့မိတ်ဆွေတွေ3စား5စုံတို့5စား3စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုစေတမင်းကတ်လို့ပူဇော်ပြီးတော့ဆုတောင်းပါ။အញ្ញံခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။ကဲကြာလာပလေးသားသမီးတွေတွေကြာလာတဲ့တဲတော်နမိတ်ကတော့ဟာမစ်ဆိုတာယသိကပ်ဖြစ်ပါတယ်နော်ယသိဟာမစ်ဆိုတဲ့နမိတ်ဖြစ်ပါတယ်အင်္ဂလိပ်လိုဆိုရင်ဟာမစ်လို့ရေးထားတယ်ပေါ့နော်ဒီမှာနမိတ်ကယသိကပ်ပေါ့နော်ယသိရကြတော့ဂန္ဓာယီထွက်နေတဲ့ဂန္ဓာယီလှည့်နေတဲ့ယသိသူတော်စင်တစ်ပါးရဲ့သင်္ကေတနမိတ်ဖြစ်တယ်လက်ထဲမှာဆိုရင်တော့မိအိမ်ကိုကင်ထားတယ်လက်တစ်ဖက်ကတောင်ဝေးကိုကင်ထားတယ်သင်္ကေတနမိတ်ဖြစ်တယ်သူ့ရဲ့ခရီးသည်တဲ့
ေဝရက်ဒေါင်းလို့အဲ့ဒါစတဲ့ရေခဲတောင်တွေအမြင့်ဆုံးဆိုတဲ့နေရာကိုရောက်ရှိနေတဲ့တင်ကြတာမျိုးဖြစ်ပါတယ်အဲ့တော့ဒီနှစ်ဘက်ကဘာလဲဆိုတော့လက်ထက်မှာမိရင်ကိုကင်ထားတယ်မိရင်ကိုကင်ထားတဲ့အတွက်ကိုကိုတိုင်းလည်းပဲအလင်းရှိတယ်သူတစ်ပါးကိုလည်းအလင်းပြရတဲ့တင်ကြတာမျိုးဖြစ်ပါတယ်အဲ့တော့ကြာသာပရိသတ်သမီးတွေကတဲ့ဒီကာလမှာဆိုရင်တော့ကိုယ့်ရဲ့လက်ရှိလုပ်နေတဲ့အလုပ်ကိုင်းတွေကိုယ့်ရဲ့အကြံစီတွေကိုယ့်ရဲ့စိတ်ကူးတွေအတွက်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်လမ်းမပြောက်ဘူးပေါ့နော်လမ်းလည်းမပြောက်ဘူးလမ်းလျှောက်တယ်အဲ့ရှောက်နေတဲ့လမ်းဒီဧကံဘုရားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီကာလမှာကြာသာပရိသတ်သမီးတွေအတွက်အလုပ်ကိုင်းနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေမယ်ကာလကြာစီထင့်ကုန်နေတဲ့ကြံ့ကြာနေတဲ့လျှက်စင်မီနဲ့ကိစ္စလျှက်စင်မီကိစ္စပေါ့နော်အဆင်ပြေသွားတတ်ပါမီတာကိစ္စလို့လျှက်စင်မီကိစ္စလို့နော်မီဂျိုးနဲ့ပတ်သက်တဲ့ကိစ္စတွေအိမ်ထဲဟာလျှက်စင်ပစ္စည်းပြုပြင်ရတဲ့ကိစ္စတွေနဲ့ပတ်သက်ရင်ထူးထူးခြားခြားဒီကာလမှာမှရေးပြီးတော့အဆင်ပြေသွားတာမျိုးတွေဖြစ်တတ်ပါတယ်နော်နောက်သူ့ရဲ့နမိတ်ကခရီးလှဲ့လေခြင်းတဲ့နမိတ်ဖြစ်တဲ့အတွက်ပြီးပါခရီးတို့ရဝေခရီးတို့သွားရတတ်တယ်ပေါ့နော်ပြီးပါခရီးတွေရဝေခရီးတွေသွားရတတ်တယ်ပြီးပါနိုင်ငံသားနဲ့ပတ်သက်တဲ့သင်တန်းတွေပါလေတက်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်နိုင်ငံသားနဲ့ပတ်သက်တဲ့ခရီးနဲ့ပတ်သက်ရင်ကောင်းတယ်အောင်မြင်မယ်ပေါ့နော်အတန်ကောင်းတယ်ကိုကိုတိုင်းလည်းအလင်းရတတ်တဲ့အချိန်ကာလဖြစ်တယ်သူတို့ဘာလို့လဲအလင်းအောင်ပေးရတတ်တယ်ဆိုအတိတ်ပြရတော့ကူညီပေးရတာတို့ပံ့ပိုးပေးရတာတို့အဲ့လိုမျိုးတွေကြုံရတတ်တဲ့အချိန်ကာလဖြစ်တယ်ပေါ့နော်နောက်လျှက်စင်မီးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေခြင်းဖြစ်မယ်။နောက်ဆရာကောင်းသမားကောင်းတွေရဲ့အကူအညီကောင်းတွေအကြံဉာဏ်ကောင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်လက်ရှိအခြေအနေတဲ့စီးပွားရေးကျန်းမာရေးလူမှုရေးစတဲ့ကိစ္စတွေမှာပို့ပြီးတော့နော်မြင်မလာမဲ့အချိန်ကာလဖြစ်ပါတယ်။ကိုယ့်ရဲ့စီးပွားရေးလုပ်ငန်းတွေအဖက်ဖက်ကနေပြီးတော့အဆင်ပြေလာတာမျိုးတွေကြုံမယ်။လက်ရှိကိုလုပ်နေတဲ့အယောင်းဝယ်ဆိုရင်လည်းပိုကောင်းလာတတ်တယ်။နောက်လက်ရှိကိုလုပ်နေတဲ့စီးပွားရေးဆိုရင်လည်းပိုကောင်းလာတတ်တယ်။အဓိကအပြင်တော့ကြာသာပရိသတ်သမီးတွေမှာပြည်ပခရီးတို့နိုင်ငံခြားနဲ့ပတ်သက်တဲ့ခရီးတွေမှာထူးထူးခြားခြားအစဉ်ပြေခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေဖြစ်တတ်ပါလေနော်။ဒါတော့ကြာလာပရိသတ်သမီးတွေအတွက်အင်မတန်ကောင်းပါလေနော်။အဲ့တော့ကြာလာပရိသတ်သမီးတွေအတွက်ဒီကလာမှာအကြံဉာဏ်ပေးချင်တာတဲ့။လမ်းတစ်ထဲပို့ပြီးတော့လမ်းဟောင်းကပို့ပြီးတော့အကျိုးပေးတတ်ပါလေ။လမ်းတစ်ထဲလမ်းဟောင်းကပို့အကျိုးပေးတယ်။ဒါကတော့ကျွန်တော်ရဲ့မိတ်ဆွေတွေတဲ့မှာကြာလာပရိသတ်တွေမှာအလုံးတစ်ကိုလုံးရင်ကောင်းမလား။အလုံးဟောင်းကိုလုံးရင်ကောင်းမလား။အဲ့လိုမျိုးဒွေးဟာပေါ့နော်။သဝေသဝါရွေးချယ်ရခက်နေတဲ့ကြာလာပရိသတ်သမီးတွေဆိုရင်လမ်းတစ်ထဲလမ်းဟောင်းကပို့ပြီးတော့အကျိုးပေးတယ်။အဲလက်ရှိလောက်ကနေထွက်မယ်တခြားလောက်ကိုပြောင်းမယ်။အလုတ်တဲ့အလုတ်ဟောင်းရွေးချယ်ရခက်နေတယ်ဆိုရင်အလုတ်ဟောင်းကိုပဲဆက်လက်ပြီးတော့ရွေးချယ်သင်ပါမယ်နော်။နောက်ထူးထူးခြားခြားအဖြစ်တော့ကြာလာပရိသတ်သမီးတွေအတွက်ဟာမင်းနမိတ်ဒီယသိသူတော်သင်တပါးရဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒါကြောင့်မလို့ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေတရားဓမ္မနဲ့ပတ်သက်တဲ့ကိစ္စတွေအဋိဋ္ဌံဝင်တာနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်။အဲ့တော့ငယ်ရသူတွေရဲ့အခြေရဲ့အိမ်တော်ရေးနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ဟာမစ်ဆိုတာယသိကပ်ပေါ့နော်ယသိဆိုတာတစ္ဆာတရားကိုကိုးစားပြုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဒါကြောင့်မလို့ချစ်သူရဲ့တစ္ဆာရှိခြင်းကိုတေချာပေါင်းရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီကလာမှာကြာသာပရိသတ်သမီးတွေအတွက်အကျိုးပေးတဲ့အကြောင်းအစိမ်းအောင်အဝါရောင်အကျိုးပေးပါတယ်နောက်တီတို့တာတွေပါလေကံသမဲထိုးတာတွေဝါသနာပါတဲ့ကြာသာပရိသတ်သမီးတွေဟာ၄စာ၆စုံတို့၆စာ၄စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုသာသနာအလံ၁၀ခုသာသနာအလံ၁၀ခုကပ်လူပူဇော်ပြီးတော့ဆုတောင်းပါအညာခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒတေချာပေါင်းရရှိစေမှာဖြစ်ပါလေနော်ကဲတောက်ကြသားသမီးတွေအတွက်တေရောနမိတ်ဖတ်ကြပြီးမှာဖြစ်ပါတယ်တောက်ကြသားသမီးတွေအတွက်ကြားလာတဲ့တေရောနမိတ်ကတော့ဒင်္ဂါပြာ၈ခုဆိုတဲ့သင်္ကေတနမိတ်ဖြစ်ပါလေနော်ဒင်္ဂါပြာ၈ခုရဲ့သင်္ကေတနမိတ်ပါခုံတန်းလျားပေါ်မှာလူတစ်ယောက်ကထိုင်နေတဲ့ဒင်္ဂါပြာတွေကိုထွန်းတူတယ်ထွန်းတူပြီးတဲ့ဒင်္ဂါပြာတွေကိုနိုင်ငံမှာချိတ်သွင်းချိတ်သွင်းနေတဲ့ဒင်္ဂါပြားတွေများပြားလာတဲ့တင်္ကြန်နမိတ်ဖြစ်ပါတယ်အဲ့တော့ဒီနမိတ်ကဘာကိုညွှန်ပြတာလဲဆိုတော့ဒီနမိတ်ကအလုတ်ကြိုးစားခြင်းအလုတ်ကြိုးစားခြင်းနော်ကိုယ့်ရဲ့စီးပွားရေးကိုကိုကြိုးစားတယ်ကိုယ့်ရဲ့အလုတ်ကိုင်ကိုကြိုးစားတယ်ပေါ့ကြသားသမီးတွေကအလုတ်ကိုင်တွေကောင်းမယ်အလုတ်ကိုင်ကောင်းတာနဲ့အများကိုယ့်ရဲ့အလုတ်မှာကိုကတန်ဖိုးထားပြီးတော့ကြိုးစားအားထုတ်ရခြင်းတွေကြုံရတတ်တယ်နောက်အလုတ်ကိုအဖန်တလဲလဲပေါ့နော်ပြန်ပြီးတော့လုတ်ကင်ရခြင်းတွေကြုံရတတ်အဲ့တော့ဒီနမိတ်ကဘာကိုညွှန်ပြတယ်ဆိုတော့တောက်ကြသားသမီးတွေအတွက်လမ်းကြောင်းပေါ်ကိုရောက်နေပြီလမ်းကြောင်းမှန်ကိုရောက်နေပြီကိုရောက်ရှိနေတဲ့လမ်းကြောင်းပေါ်မှာဒီဇိုင်းမမတ်စ조사တိဆောက်မယ်ဆိုရင်ဒေတာဘောအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။လုပ်ငန်းတွေဆိုရင်စပြီးသွားပြီ။အောင်မြင်ဖို့ပဲရှိတယ်ပေါ့နော်။နောက်တစ်ခုကကိုယ့်ရဲ့အလုပ်ကိုင်းတွေကိုယ့်ရဲ့အကြံစီတွေကိုယ့်ရဲ့စိတ်ကူးတွေကိုတဲ့ကိုတိုင်းကိုကြကိုယ့်ရဲ့အတွေးခေါ်တွေကိုယ့်ရဲ့စိတ်ကူးတွေနဲ့ပေါ့နော်။စနစ်တကျပြန်လည်ပြီးတော့တိဆောက်လုပ်ကိုင်းအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်။နောက်အဓိကတော့ရည်ရွယ်ချက်တွေရည်မှန်းချက်တွေပြည့်ဝမယ်ပေါ့နော်။ကိုယ့်ရည်ရွယ်ချက်ကိုယ့်ရည်မှန်းချက်တွေအောင်မြင်မယ်။ဒါတောက်ကြသားသမီးတွေရဲ့ရည်ရွယ်ချက်ကြီးမှန်းချက်တွေအောင်မြင်မယ်လုပ်ငန်းအသစ်တွေစတင်ရတတ်တဲ့အချိန်ကာလဖြစ်တယ်အလုပ်အသစ်ရတတ်တဲ့အချိန်ကာလဖြစ်တယ်အဲတော့ရည်ရွယ်ချက်ကြီးမှန်းချက်တွေအောင်မြင်တတ်တဲ့အလုပ်အသစ်တွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲတော့ဒီကာလမှာအထူးသတိထားမယ်နည်းနည်းပေါ့နော်အများကြီးတော့မဟုတ်ဘူးနည်းနည်းပါးပါးသတိထားမယ်ကိစ္စကတော့ခါးနာတာတွေပါလိဖြစ်တတ်တယ်အကျမကြီးနဲ့ပတ်သက်ရင်ခါးနာတတ်တယ်နောက်တစ်ခုက
ငွေအနှဲငယ်ပေါ့နော်လေးလွင့်တယ်လို့ဖြစ်တတ်တယ်ပပျောက်တယ်လို့ဖြစ်တတ်တဲ့အချိန်ကလာဖြစ်ပါတယ်အဲ့ဒါလေးတွေတော့သတိထားပါနော်ကျမ်းမာရေးနဲ့ပတ်သက်ခါနာတတ်တယ်နောက်ပတ်စံတွေပါလေးနည်းနည်းပါးပါးကြပျောက်တယ်လို့ဖြစ်တတ်တဲ့အချိန်ကလာဖြစ်ပါတယ်အဲ့ဒါလေးတွေကတော့တော့အဓိကတော့တောက်ကြသားသမီးတွေတဲ့ရည်ရွယ်ချက်ကြီးမှန်းချက်ကြီးကောင်းခြင်းဘဝကိုကိုယ်တိုင်ကိုယ်ကျတည်ဆောက်ပြီးတော့အောင်မြင်မှုရနိုင်တဲ့အချိန်ကလာဖြစ်တယ်ကံသာတာကောင်းတယ်လမ်းကြောင်းပေါ်ရောက်နေပြီဆက်ပြီးတော့ကြိုးစားပါဆက်ပြီးအားထုတ်ပါဘဝရဲ့အောင်မြင်မှုတွေတစ်ခုပြီးတစ်ခုတစ်ဆင့်ချင်းတစ်ဆင့်မြင့်တက်တဲ့မြင့်လာမှာဖြစ်ပါတယ်။အော်ငယ်ရသူတွေရဲ့အခြေအနေတော်ကြီးနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်ကအလုတ်ကိုစိတ်ဝင်စားနေတယ်။အလုတ်ကိုအာယုံဆိုင်လွန်းတဲ့အတွက်နော်အလုတ်ကိုတားအာယုံဆိုင်လွန်းတဲ့အတွက်အခြေအနေအိမ်တော်ကြီးတွေမှာအနေအချင်းအစင်မပြေဖြစ်တတ်ပါတယ်။နော်ကိုယ့်ချစ်သူကအလုတ်ကိုအလုတ်မှအလုတ်အလုတ်မှအလုတ်အလုတ်ဖြစ်နေတတ်တယ်။ကိုယ့်အိမ်တော်ဘက်ကအလုတ်မှအလုတ်အလုတ်မျိုးဖြစ်နေတတ်တယ်နော်။အဲဒီကလာမှာကျွန်တော်တို့တောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့အကြောင်းအနေနဲ့အဖြူရောင်အနဲ့ရောင်အကျိုးပေးပါတယ်ဒီဒေါ်လာတွေဝါသနာပါတယ်ကျွန်တော်ရဲ့မိတ်ဆွေတွေခွန်စားနှစ်ဆုံးတို့နှစ်စားခွန်ဆုံးတို့စတဲ့ဒီနံပါတ်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရောတကွန်လုံးကိုလုံးကတ်လို့ပူဇော်ပြီးတော့ဆုတောင်းပါအញ្ញံအခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါလေကဲတောက်ကြသားသမီးတွေအတွက်ကတော့ဒီဘက်မှာအလုတ်တွေကြိုးစားရမယ်အလုတ်အကင်တွေကောင်းမယ်အလုတ်တွေထက်ကတက်ကအောင်မြင်မှုတွေရတတ်တဲ့နမိတ်ဖြစ်ပါလေနော်အဲ့တော့အလုတ်တွေကြီးပဲအာယုံဆိုင်မနေနဲ့အောင်နော်ကိုယ့်ချစ်သူလေးကိုကိုယ့်အိမ်တော်ဘက်ကိုကိုယ့်အမျိုးသမီးကိုကိုယ့်ယောက်ျားကိုနည်းနည်းပြန်ဂရုစိုက်လိုက်ပါဦးအလုတ်တွေကြီးပဲအာယုံဆိုင်ရင်းနဲ့အခြေရဲ့အိမ်တော်ကြီးတွေမှာအဆင်မပြေဖြစ်သွားတတ်ပါလေနော်ကဲစနေသားသမီးတွေတည်းကြာလာတဲ့တေတော်နမိတ်ကတော့သေမင်းဆိုတဲ့နမိတ်ကြာပါလေနော်စနေသားသမီးတွေတည်းကြာလာတဲ့တေတော်နမိတ်ကသေမင်းတဲ့တော့သေမင်းဆိုရင်လူတော်တော်များများမကောင်းဘူးပေါ့သေမင်းကတ်ကြတယ်ဟာသွားပါပြီပေါ့အဲ့လိုမျိုးတွေးတယ်နော်သေမင်းဆိုတာသေမင်းဆိုတာမကောင်းတာမဟုတ်သေမင်းဆိုတာအဟောင်းတွေရက်သွားတယ်အသစ်တွေစတင်ရတတ်တယ်နမိတ်ဖြစ်ပါအဲ့တော့အဟောင်းတွေဆိုရင်မကောင်းဘူးအသစ်တွေဆိုရင်ကောင်းတယ်နော်အသစ်စတင်ရတဲ့နမိတ်ဖြစ်တယ်အလုတ်အသစ်စတင်ရတတ်တယ်အဲ့တော့စနေသားသမီးတွေမှာအလုတ်ဟောင်းတွေကိုပေါ့နော်အလုတ်ဟောင်းတွေကိုကောင်းတဲ့ကောင်းအောင်ပြန်ပြီးတော့ကြိုးစားနေတဲ့အားထုတ်နေတဲ့စနေသားသမီးတွေဆိုရင်မကောင်းအလုတ်ဟောင်းဆိုရင်တိုက်ပြီးတော့မျောလင်းချက်မရှိဘူးအလုတ်အသစ်ရှာနေတယ်ဆိုရင်ကောင်းတယ်အလုတ်အသစ်လုတ်ဖို့အကြံစီအသစ်တွေကောင်းတယ်လုပ်ငန်းသစ်စတင်ရခြင်းတွေကြုံတယ်ဒါကြောင့်မလို့အဟောင်းမကောင်းဘူးအသစ်ကောင်းတယ်အဲ့တော့ဒီတိုင်းမှာအပြောင်းလဲတွေဖြစ်မယ်အဲ့ဒီအပြောင်းလဲတွေကအဟောင်းကနေအသစ်ကိုပြောင်းလဲသွားနိုင်တဲ့ချိန်ကာလဖြစ်တယ်ဒီကာလအသစ်မွေးဖွားခြင်းလို့နာမည်ပေးထားတယ်အသစ်မွေးဖွားခြင်းအဲ့တော့အလုတ်အသစ်ရတတ်တယ်လုပ်ငန်းအသစ်ရတတ်တယ်မိတ်ဆွေအသစ်တွေနဲ့တွေ့ရတတ်တယ်နော်ချစ်သူအသစ်ရတတ်တယ်အသစ်တွေနဲ့အင်မတန်အကျိုးပေးကောင်းတယ်အဲ့တော့ကိုယ့်ရဲ့မိတ်ဆွေစနေသားသမီးတွေမှာအဟောင်းတွေကောင်းဖို့အဟောင်းတွေပြန်အဆင်ပြေဖို့ပြန်ကြိုးစားနေတဲ့စနေသားသမီးတွေဆိုရင်မျှော်လင့်ချက်နေပါတယ်အော်ဒီကတော့မှစနေသားသမီးတွေအတွက်အတိတ်ကိုကြောခိုင်းပလားအတိတ်ကိုကြောခိုင်းအတိတ်ကမကောင်းခဲ့တာတွေအတိတ်ကအဆင်မပြေခဲ့တာတွေအတိတ်ကအဆင်မပြေပြီးတော့ဆုံးရှုံးရှုံးနေခဲ့တာတွေအားလုံးကိုကြောခိုင်းပလားအတိတ်ဆိုရင်လုံးဝကြောခိုင်းပလားအနာဂတ်အတွက်ပြင်ဆင်ရမယ်အချိန်ဖြစ်တယ်တော့မကောင်းတာတွေထားခဲ့ကောင်းတဲ့မျှော်လင့်ချက်တွေကောင်းတဲ့ယုံကြည်ချက်တွေကောင်းတဲ့ရည်ရွယ်ချက်တွေနဲ့အနာဂတ်အတွက်ကြိုတင်ပြင်ဆင်တဲ့အချိန်ကာလဖြစ်ပါတယ်တော့ဒီကလာမှအကြံပေးချင်တာလမ်းကြောင်းအဟောင်းကိုစွန့်၍လမ်းကြောင်းအသစ်ကိုစတင်ဖောက်လုပ်တဲ့အချိန်ကာလဖြစ်ပါတယ်ရှုံးနိုင်မှုတွေကြားထဲကနေပြီးတော့ထားခဲ့လိုက်။အောင်မြင်မှုတွေကိုဆက်သွားဖို့အတွက်ခွန်အားသင့်နဲ့သွားသင့်တဲ့အချိန်ကာလဖြစ်ပါလေနော်။ဒါမှမဟုတ်ကိုကိုကိုဒီကလေးမှာစိတ်ဓာတ်တွေကြာတတ်တယ်။အဖတ်ဆယ်လို့မရသလိုခံစားရတတ်တဲ့အချိန်ကာလဖြစ်ပါလေ။အိမ်တွေပါလေးပြောင်းရတတ်တယ်။အလုပ်တွေပါလေးပြောင်းရွှေ့ရတတ်တယ်။အပြောင်းရွှေ့တိုင်းအပြောင်းရွှေ့တိုင်းကတော့ကောင်းသောအပြောင်းရွှေ့ဖြစ်ပါလေ။နောက်တစ်ခုကဒီကလာမှာလမ်းကြောင်းဟောင်းကိုစွန့်၍လမ်းကြောင်းအသစ်လမ်းကြောင်းဟောင်းကိုစွန့်ပြီးတော့လမ်းအသစ်စတင်ရတတ်တဲ့အချိန်ကာလဖြစ်ပါလေ။ငါကိုပိုင်တိုင်းနဲ့ငွေကြေးတွေစာချုပ်စာတမ်းတွေအဲ့ဒါလေးတွေပေါ့နော်။အဖြတ်ဝင်တတ်တဲ့သဘောရှိတဲ့စာချုပ်စာတမ်းလက်မှတ်ရေးထိုးမှတ်တတ်တဲ့အချိန်ကာလဖြစ်တယ်။ဒါမှမဟုတ်ပတ်စံချီတာတို့ငှားတာတို့အာမခံပေးတာတွေသတိထားပါမလုပ်သင့်ပါဘူး။နောက်တစ်ခုကကျွန်တော်သူတစ်ပါးအတွက်နော်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေကိုလိုက်ပြီးတော့အာမခံပေးတဲ့ကိစ္စမျိုးတွေဆိုရင်အဆင်မပြေတတ်ပါအောင်နော်။အဲ့တော့ငယ်ရွယ်သူတွေရဲ့အခြေရေးအိမ်တော်ကြီးနဲ့ပတ်သက်တဲ့တန်ကြမ္မာမှာဆိုရင်လည်းစနေသားသမီးတွေအတွက်အဆင်မပြေတဲ့ချစ်သူကိုစွန့်ပစ်လိုက်ပါ။နော်အစင်မပြေတဲ့အိမ်တော်ကြီးကိုရန်ရက်လိုက်ပါပါနော်ပြီးတော့ကိုယ့်အတွက်စိတ်သက်လူသက်ဘဝသက်တဲ့အနာဂတ်အသက်ကိုရှောက်လန်းသင့်တဲ့အချိန်ကာလဖြစ်ပါလေ။ဒါစနေသားသမီးတွေအတွက်အတိတ်ကိုမေ့လိုက်ပါအနာဂတ်အတွက်ပြင်ဆင်ပါလမ်းဟောင်းကိုစွန့်ပါလမ်းသစ်ထွင်ပြီးတော့ရှောက်ပါအတိတ်တန်တရားတွေထဲမှာတဝဲလဲလဲလုံရင်းနဲ့ကိုယ့်ရဲ့အောင်မြင်မှုတွေဆုံးရှုံးသွားတတ်တဲ့အချိန်ကာလဖြစ်ပါလေ။ဒီကာလမှာငယ်ရွယ်သူတွေရဲ့အခြေအိမ်တော်ကြီးလည်းတုံ့နီးတကောင်းပါပဲနော်အစင်မပြေဘူးဆိုရင်ကျန်လာလိုက်တဲ့လို့မြင်ပါလေနော်အဲ့တော့ဒီကလာမှာစနေသားသမီးတွေအတွက်အကျိုးပေးတဲ့အကြောင်းအနဲ့ရောင်အဝါရောင်အကျိုးပေးတဲ့
ทีโดราดิกันแต่ไม่ทุราดิวาดนาบาลีไม่ถือเลยงาสาคนเนี่ยส่งเนาะคนเนี่ยสางาส่งเนาะสาเรนนับไปดิวชาวิโดทูบาเนี่ยตอบยังจริงกูรู้ยังจริงโอ้ทีบิวคนนั่นแหละกาลูบุกาวิโดสุดามาอันยังใครดีดีชาวิโดกางจูลุยาเซน่ายาชิตัวเจมาพิบาร์เลยเนาะแล้วสันนิษฐานมีเรื่อยเรื่อยเทโรนไม่ยาอาจารย์ยังเบจนาโรอับยองเลลูกบุวิมลีบานเนาะอับยองเลลูกบุวิมลีบานเนี่ย อนาคตเวทตัดดิชิวาลุจะเป็นเจ้ามาเลยเนาะอาจารย์ว่านี่ก็เรามาเนี่ยอาจารย์ว่าเราบ้านเรามันเราดารุยาดารุโมกันนี่ดารุมาเนี่ยเอาไปดับสีน่ะไปเสียโยยารุวันนี้ที่เรามาเราดารุสาวันเราวันนี้ดารุสาวดานีดารุวันเราดารุยาสาวันเราวันนี้ดารุยาสาดารุโมกันนี่ดารุมาเนี่ยเอาไปดับสีน่ะไปเสียโย